ကောင်းမြတ်တော်ဘုရားသခင်အထံတော်ပါကနေအသက်ရှင်ခြင်းကောင်းကြီးမင်္ဂလာအရောက်တိုင်းအပေါ်မှာတက်ရောက်ပါစေတော့ဆိုတော့ကျွန်တော်အနေနဲ့ဒီတစ်ပတ်မှာကျွန်တော်တို့အသက်ရှင်ခြင်းစကားကိုပြောပါဆိုတဲ့ကောင်းစင်းနဲ့ကျွန်တော်နှလုံးသွင်းမှာဖြစ်ပါတယ်အင်္ဂလိပ်လိုကတော့ speak life အသက်ရှင်တဲ့စကားကိုပြောပါ ဘဝမှာမိမိရဲ့အိမ်မက်တွေဖျားပြောခဲ့တဲ့စကားတွေကိုယ့်ရဲ့အတ္တဓာတ်မှာဘယ်ချမဘယ်အခါချမညင်တွေ့ရမလဲဖျားပြောခဲ့တာရှိတယ်နော်ဒါပေမဲ့အခုမြင်နေရတဲ့ဖြစ်တဲ့နေရတဲ့အခြေအနေကိုကြည့်တော့အဲ့ဒီဖျားပြောခဲ့တဲ့စကားကအသက်မရှင်တယ်လို့ဖြစ်နေတယ် ကိုယ့်ရဲ့အခြေအနေကိုကြည့်ပြန်တော့လည်းပဲညှော်လင့်စရာကင်းမဲ့နေတယ်စိတ်တကြနေတယ်ချစ်တော်မိသားစုထိုအခြေထိုနေရာမှာဖရာရဲ့အသက်ရှင်ခြင်းစကားကိုပြောဖို့ရတဲ့အင်မတန်မှအရေးကြီးတာဖြစ်ပါတယ်ဆိုတော့နှုတ်ကပတ်တော်ထဲမှာယေစကြည်လရဲ့အသက်တာကိုမြင်ရပါတယ် ယေစကြည်လရဲ့အသက်တာအချိန်နိုင်ကဘယ်အချိန်နိုင်လဲဆိုတဲ့အခါမှာအခန်းကြီး 39 ရောက်လာတဲ့အခါမှာယေစကြည်လရဲ့အသက်တာကနှုတ်ကပတ်တော်ထဲမှာပြောလဲဆိုတဲ့အခါမှာသူ့ရဲ့တိုင်းပြည်ကတော့တကယ်တမ်းကျတော့ဘာဘူးလုံးဘုရင်တွေကလာရောက်ပြီးမှသူတို့တွေကိုစစ်အောင်နိုင်ပြီးတဲ့အခါမှာသူတို့ကိုကျွန်အဖြစ်နဲ့တုံ့ပန်းအဖြစ်နဲ့ဖမ်းဆီးသွားကြတယ်ပြီးတော့ဣသရေလတိုင်းပြည်ကလည်းပဲအခုပြောင်းသင်းခါနေပြီ တနည်းအားဖြင့်ဖျားတခင်ကတိရှိတဲ့ဥစ္စာကလည်းယေစကြည်လာအနေနဲ့တော်တော်လေးကြုံရခဲ့တယ်။ဘာကြောင့်မို့လဲဆိုတော့ကမအဲ့ဒီယေစကြည်လာသိကြုံရတဲ့အချိန်နာကြီးမှာသူတို့ဘာပြောတယ်လဲဆိုတဲ့အခါမှာအဲ့ဒီယေစကြည်လာအနာဂတ်ကြံအခန်းကြီး39အပိုက်ငယ်7ကိုကျွန်တော်တို့အတူတကွကြည့်စီချင်ပါတယ်။ချောင်ရဖျားကလည်းအချင်းလူသားဤအယိုးတို့ဒီဣသရေလအမျိုးအပေါင်းဖြစ်ကြ၏။ ငါတို့အယိုးများသည့်တွေးချောက်ကြ၏မျောလင့်စရာမရှိငါတို့သည်ဆုံးရှုံးကြပြီဟုသူတို့ဆိုတတ်ကြတယ်ဒီနှုတ်ကပတ်တော်ထဲမှာဘာပြောလဲဆိုတဲ့အခါမှာဣသရေလလူမျိုးတွေကိုယ်တိုင်ကဘာပြောလဲငါတို့တွေရဲ့ဘိုးဘေးတွေငါတို့တွေရဲ့ဘိုးဘေးတွေအယိုးကတွေးချောက်ကုန်မျောလင့်စရာမရှိ No hope အခုရှိနေတဲ့အခြေအနေကိုကြည့်နေတဲ့အခါမှာ No hope မျောလင့်စရာမရှိ တင်ဘာပြောသေးလဲနာတော့ဟာတဲ့ဆုံးရှုံးကြတော်တော်လေးအားရစရာကောင်းပါလေပြောချင်တာစိတ်ပျက်စရာကောင်းတယ်လို့ပြောချင်တာပါသူရဲ့အခြေအနေကိုကြည့်တော့သူတို့ရဲ့ညှော်လင့်စရာမရှိတော့ဘူးဆုံးရှုံးကြပြီသူတို့အဲ့လိုပြောနေတာအဲ့ဒီအခြေနာကြီးဟာယေစကြည်လာတွေးကြုံချင်တဲ့အခြေနာကြီးမဟုတ်ပါဘူး တကယ်တမ်းကျတော့ဖယားသခင်ကဣသရေလသူ့ရဲ့လူမျိုးတော်တွေကိုလွန်ခဲတဲ့နှစ်ပေါင်း400ကတုန်းကအီဂျစ်ပြည်မှာကျွန်ခံခဲ့ပါတယ်ကျွန်ခံခဲ့ရင်းနဲ့ဖယားသခင်ကသူတို့တွေကိုပြန်လဲပြီးမှအဲ့ဒီကျွန်ခံတဲ့နေရာနေထုတ်ဆောင်ပြီးတော့ဖယားဂတိထားတဲ့ဒီကနန်ပြည်ထဲကိုဖယားသခင်ခေါ်သွင်းတယ်ကနန်ပြည်ထဲမှာဘုရင်ရှိတယ်ဘုရင်ရှောလူတွေရှိတယ်ဘုရင်ပြီးတဲ့အခါမှာဘုရင်ဒါဝိ
chao yu ti de kha phaya thakin a tu ye khit tu ye a kha ma shwe idri ra tai bi ma shwe khit taw pyaun ne chain so da wei min ji ye a chain kha ti ye ta ro shaw mu min ji ye a chain kha phit paw ai di lo myo phaya thru ri ko kaung ji pe kha de thru niya ko sain lan so pye si de da ba mai shaw mu min ji a chain naw pai ka ni sat tin pi lo ba phit kha le so de kha ma ဖယားတခင်ကိုစကားနားမထောင်ခြင်းတော့ဖယားစကားနားမထောင်ခြင်းတော့ဒါနဲ့ဖယားတခင်ကပရိုဖက်တယောက်ပြီးတယောက်လွတ်ပြီးမှဖယားကစကားပြောတယ်အေးငါလူမျိုးတွေဖယားတခင်စကားပြောနေတယ်နားထောင်ဖို့အတွက် warning ခဏခဏပြောတယ်ဒါပေမဲ့သူ့သားသမီးတွေဖယားရဲ့သားသမီးတွေဣဒရာလူမျိုးတွေကဖယားစကားနားမထောင်ဖယားနေရာမှာဖယားမဟုတ်တဲ့တခြားအရာကိုနှလုံးတွင်းတယ်နေရာဝင်ယူလာတယ်ဒီနေ့ချစ်တော်မိသားစုကျွန်တော်မေးပြစီယနေ့ကျွန်တော်တို့ရဲ့အတ္တတာအထဲထဲမှာ
พยาธิดีนี่ดีนกบัตรอาภิจันทร์รู้นู้สอนีบ้างอีเดียดูมีอะไรฮะอากุตโรชงตัวนี้อะไรเฉยนายกะเตพยาเยสกาโกนามาทั่วนี่พยาเนี่ยมาตชาอายาสาตัวนี้ลาโรจาวพยาธิงะตายดูเปล่าเปล่าเลยยองซาเลยยะตอนนี้อภิสุโยโยเลยเปล่าไม่สุบาปลุ่มชิมพีเดียเล่าเอาเทโกยองซีเลยเอริเทมาบดูปาตัวเลยสุจนุนกบัตโตเทมาพัดเอกามาดันยีลาโรชาดเวทเมชเวทอเบตินิโกโรบาปลุ่มตายพีเทโกยองตัวเลยสาจนุพยาบาลีเอริบาปลุ่มตายพีมาบาลุ่มเลยตีละปัญญาตัดเตตูดีเบี้ยอัตเวอเสคัมโบยันอัตเวอเสพีเมตูดีโรขอทุบพีมานันโดมารีตูเนียเนี่ยตูขั้นท้าเลยso อดีตไปอภัยเลยสุดเอกามาดีเฉยนายกายิ่งสิจิลาตุยจงเนี่ยเฉยนายกาอิตรีลาตายบีพยายามกดีท่าเรียนเนี่ยฮะจะเอาตะเลงขานี่เรียนเฉยเฉยไปแต่ชาตายเดบามาจับปีดอตายเดบามาจวงต้องไปอภิเษกเนี่ยจงนี่เรียนเฉยยิ่งสิจิลาเลยไปทำหัวมันยิ่งเฉยมาตุสิมาเลยไปมีอะไรจะกงนี่เนี่ยทีนี้ชุดอมิดาสุดีมาพยายามคิงก์ยิ่งสิจิลากูเจอได้สักอิมัตมาสิลูกชายเสียก่อนมาอะคุณดีโนตัวจงเนี่ยอะไรข้ามาพยายามยิ่งสิจิลากูดีมีคนลีมีบ้างเลยอะไปเนี่ยลีเทมาพี่บ้างเลยทั้งรับพยายามเลยอีอายุดูอะพ่อมาโปรเฟตอยู่ยี่หอบโยยาบีมาเลยโอ้ตัวชาวโรยูรูทั้งรับใช้อะไม่รู้กูน่าทำจ้ะလေးကိုမတိုင်ခင်ကျွန်တော်အနေနဲ့ရှေ့ကိုနည်းနည်းလေးကြည့်ချင်တယ်တပန်ထောင်ရပြားလက်တော်ဒီငါအပေါ်မှာရှိ၍ဝိညာဉ်တော်အဖြစ်ငါကိုပြင်တို့ဆောင်သွားလျက်အယိုးနှင့်ပြည့်တော်ခြိုက်လည်၌ထားပြင်းနှင့်ထိုအယိုးတို့ပတ်လည်၌ရှောက်သွားစီတော်မူ၏ထိုခြိုက်မျက်နှာပြင်၌များစွာသောအယိုးတို့သည်ရှိ၍အလွန်တွေးချောက်ကြ၏ထောင်ရပြားကလည်းအချင်းလူသားဤအယိုးတို့သည်အသက်ရှင်နိုင်တော်ဟုမေးတော်မူလျင်ငါကโอ้อัญเชิญธรรมพยาโกรธตีดอมูอีหุชอกลีป้ายเนตุทีขึ้นมาเลยพยาก็ลียีสิจีละโกขอส่งตัวเลยเป็นมาเลยสิอโยเนี่ยปี้ตอจายพี่รอไอ้ดิอโยนี่ก็บาผิดแหละอลุนตุ่ยชอกดิลูกเปียวบาเลยไอ้ดิแท้มาขอส่งได้คํามาบาเปียวเลยสุดในคํามาตู้โกมีบาเลยยีสิจีละก็ตู่นี่เนลูกอันนี้เนี่ยสิ้นซ้ําเหมือนสู้ยินปโลมาดีอัจฉินี่ก็อัตษินเสียอาจองไม่ใช่ดีอายุ6เลยปโลมาอัตษินเสียลูกขึ้นมาไหนတော့กูだใบแม้ตู้เนี่ยอัจฉิอันนี้กูตู่บ่ไม่ยอมติอ่ะไม่ชินไหนတော့กูลูกตู่ไม่ยอมบ่จองเลยสู้ยินพยาธิเข็งกั้นตัดตะโลผิดตัวเลยตู่บ่หน้าเลยเลยสู้ยินลูกอนีเนี่ยไม่ตั้นไหนบุลูกนี่เนี่ยไม่ผิดไหนบุโดผิดนี่แหละดีเฉยไหนมากูรอกูรอผิดไหนเนี่ยกูรอชินสู้ยินดีอโยดิบลาวเป6เนี่ยบะสิชินไหนเลยสร้า तू ตีเลยแต่เจ้า तू บาပြောเลยพะยากูไอ้ดิโลมีได้ครับกูรอตีเลยนกบัตรอภิพยาธิยောက်ได้ยောက်กองจีปีบาสิตะเยอนาคตกูตึนบลูป่มพอมเลยสร้าก็ดิตั้งแต่สกาโกจาจินอาภิณาเลနိုင်တယ်ตั้งแต่สกาကตั้งแต่อนาคตကိုပုံဖော်သွားဖို့အများကြီးရှိပါတယ်တချို့လူတွေကကိုပြောတဲ့စကားကိုကိစ္စမရှိပါဘူးစကားပါဆိုပြီးမှဖြစ်တယ်လို့ပြောတယ်ပုတ်ကရလည်းပြောတယ်ချစ်တော်မိသားစုတကယ်တမ်းကျတော့ကျွန်တော်တို့ရဲ့အတ္တအထည်ထဲမှာနှလုံးတွင်းဖို့ရန်အတွက်အများကြီးလိုအပ်ပါတယ်ရေစစ်ခြင်းကိုဖျားမေးတဲ့အခါမှာ no လို့လည်းမပြောဘူးYes လို့လည်းမပြောသူတိတယ်တကယ်တမ်းကျတော့သူ့ရဲ့အခြေအနေကိုသူ့အနေနဲ့စဉ်းစားမယ်ဆိုရင် no လို့ပြောစရာအကြောင်းရှိတယ်လူအနေနဲ့စဉ်းစားရင်ပြောတာပါ no လို့ပြောစရာအကြောင်းရှိတယ်ဒါပေမဲ့ तू ပြောတာပါဖြစ်လေကိုတော့ဒီလေပြောနေတဲ့အတိတ်ပဲပါလေတိလားကိုတော့ဖျားကေကိုတော့ပြောတယ်ဆိုရင်ကိုတော့ရဲ့အမိန့်တော်ကနောက်ဆုံးအမိန့်တော်ဖြစ်တယ်အေးလေတော့ final says လို့ခေါ်တယ်နောက်ဆုံးအမိန့်တော်ကကိုတော်ဖြစ်တယ်ကိုတော်ရှင်းစေဆိုရင်ဒီဘလောက်ပဲသိချောက်ပါစေရှင်းလာလိမ့်မယ် hallelujah ဒီနေ့ဒီမှာရှိတဲ့မိသားစုတွေကိုလည်းဖျားခင်ဒီနေ့ဒီစကားပြောနေပါမယ်တင်းရဲ့အခြေအနေကိုကြည့်ပြီးမှစိတ်ပြတ်တဲ့အခြေအနေဖြစ်နိုင်တယ်ဖ
ayah ya sekali berjatuhan. Kuro cunu gu kuro piar ke dapci si me dapci si. Ayah ya sekali tiyatuhan. Tapi me aku lolo segaro. Eri yariga account he mau pola tilu. Eri achei maten sepi se ange tajabu ramho. Hallelujah. Di chei nama kauzo balu botol leso. Ayah ya nugu badone speak life. Atasin jin segaro cunu nugu jine. Pensinje ayago pibo yang tu, payah kan lusi barai. Jono dino kuat oce dek ama, adika tungce apa jono dini nelong tu ma pibo. Tidak cegah, tukeru sekapio pibo yang tu, tidak. Jono di payah ya sekatanu jado tu pibo luar barai. Yesus cilaga tu ya sekatu joram ho, tu ya kanzaja ku tu joni ram ho, tu ya bawa ma. Selagi lah supi mah tu buah go jem pun pi mah pioni ramu di segama, cunoro sepatuaya. Cangurap siaga le, ini yoro poma profet pui hopio ya mima. Oh tuh cakap to yoro cangurap payai amain dogo na tangcalo. Di, tadi payat kene atandawan amain dogo cawu ajiibar. Kempiaya segago macam ini, tiada atta arimati, no muda mamu, tiada muda ayari lebe, tiada kanzace, tiada pucat ni dia ayah, ayri ayah pucat esoin, mita su cunoa jauh cimari, tiada atta atetema, payah sega jauh cinga, tapi mengasi balik, tiada kanzace, tiada piti story ga, tiada atta agama pucat siapa. Dini raja cunuri aja tamat. Tte payahnya segatan gu ajen cabo lo aje. Cile ekama lu suraga yoli ku cacine atanggu. Jui bima natau tade pukul lu surale beli. Tiada mula ubu mali ku jualai. Lu cuali aten pilih tte cacine suini. Mere era cabi surane tu nasun nilai lah. Ha jile. Tumah pula, ini lutut om yang ni agali kucang cene segawe cabi mali, edit he mali betul choriya pelalal ni cara, edit he ngaco dilopjoya kau nra, dora tuh ni cara, lutut jua edit he mau betan dia agu melenai nahu, tapi ahau nego, kini masuk no, cene tinjang cene segawe cabu jimu cibu. Nukupat otema payah ke jangsi cile sekago cama be tiye atatama cunoh ye atatama ini luto to memang ludae ko cunoh biji dekama tiye atatama payah ke ye piupin piaule pejutin nyincila kanza cila ludae biji amali leti le mountain bima kanza cile lo piaule ini ingli lo orang transformation bo ludka piupin ni de transformation tiga umar. Jadi, ini transformation mepiu piu, restoration mepiu. Pian kita ini sokchen cunori, ayat makan zaya boleh tu. Tengen cachen ayah bet, tengen cani resu. Tengen ayat makama cuci si mamho. Unless payahnya segago tengen macam cchen, tapi omen. Tengen ayat makayahnya segau macam cchen, tengen ayat mak transformation lepi lazia cawam si. Lutut om yang agak piau nejeng umi cembari, tengkau mari. Ayat kelebe jauh lezi cuma tu tadi dia ucap sini. Asal juga pegang ini dila. Ayat sega jana jangan ini salah tiba. Yesus cila ya itu terma. Wenyen doga tu go bapir le. Apin do saun doare. Cedomi tasu. Tiye itu tak terma. Wenyen doye usang jingo nale bu yiji bar. Lutut curi ga, payah segala macam mal, tapi kau mal. Tapi me, wenye loga, turian nalung dar mas segala yang pioni, ngata, aku dicei nai ma, me, kene bom hobu, penesula marisi ni so mian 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 tua, payah ye endo mas segala abu yang tu lutut curi ku pioni ni. Tapi me balai, kelo muha di, tapi dekat di cai macam ni le, eri ku sangjingu. Ya bare, di depan mula, nak depan bo, nak depan jauh lah, nak depan mula, nak depan bo, kaya kaya ni apa sih le? Kuala le, payah le, wait the tu ada, era baca mula di la, wini do zgama pioram ho, wini do ya usau jengo tu apa le? Neglect lo kore, ingli lo ga, ubek
ာပြုတ်လိုက်နောက်ပိုင်းကျတော့ဘာဖြစ်လဲသိလားဝိညာဉ်တော်ကစကားပြောနေတန်လန်းနဲ့သူကထုံသွားတယ်လို့ခေါ်တယ်ရှင်ဤဒီနောက်ကဘတော်ထဲမှာကြည်တဲ့အခါမှာယေရှုကြည်လာအတ္တတာထဲမှာဖခင်ရဲ့ဝိညာဉ်တော်ဦးဆောင်ခြင်းအရင်ဦးဆုံးခံရပါတယ်ချစ်တော်မိသားစုဒီနေ့ဖခင်မေတ္တာနဲ့ကျွန်တော်အားပေးပြစေရှင်ဤကျွန်တော်ရဲ့အတ္တမှာ insight information ဆိုရဲတန်ရှင်တော်ဝိညာဉ်တော်ကျွန်တော်တို့ကိုဦးဆောင်နေခြင်းသင်ပါနဲ့စွာခံယူကြည့်ပါအာအောဖွဲ့တင်ရဲ့အတ္တတာမှာဖခင်အလုံးလုံးချင်းခံစားရနိုင်မယ်ဣဒရာလူမျိုးတွေခုနကျွန်တော်ပြောခဲ့ပါတယ်။ဘာကြောင့်မို့ဒီချိန်နှမှာကြုံတွေ့နေရလဲသိလား။သူတို့တွေကိုဖျားတကယ်အမြင်နဲ့စကားပြောနေပြီ။ချီရွှေခက်အနေနဲ့ဒါဝိရဲ့ခက်တွေကိုဖျားကောင်းကြီးပေးခဲ့တာပဲ။မရေမတွက်နိုင်အောင်မလေးဘရင်ကြီးဖြစ်နေတဲ့ဒါဝိခက်မှာဆိုရင်တိုင်းနဲ့ပြည်နဲ့အကုန်လုံးကပြတ်ပြောင်းဝေးရတာ။မလေးကျွန်တော်တို့ကိုစစ်လာမတိုင်းနဲ့တော့ဆိုမှအခွန်တွေရွှေတွေငွေတွေအမြင်နဲ့စနေရတာ။ဒါပေမဲ့အခုယေရှုကြီးကတွေ့ကြုံနေရတဲ့အခြေအောင်ဖြစ်လေ။ဖယားခင်အမြဲတမ်း warning ပြောနေတယ်စကားနားထောင်လားဖယားနေရာမှာတခြားသောအရာတွေကနေရာယူလာတယ်ဒီနေ့ဖယားသားသမီးတွေရဲ့အတ္တတာထဲမှာကျွန်တော်အားပေးခြင်းပါတယ်သင်ရဲ့အတ္တတာထဲမှာဖယားနေရာမှာဘယ်အရာကနေရာယူနေတယ်လဲတင်းနေနဲ့ပြောလိုက်မယ်ဆရာမနာဖို့ကွယ်လူလက်နဲ့ယုံကြည်သူခရစ်ယာန်တွေဆိုတော့တော့အိမ်မှာတော့ရုပ်ထုတွေကိုကတော့ကိုယ်လက်နဲ့ဓာတ်ပုံတွေပါရတော့မချိတ်ဘူးပေါ့ရုပ်ထုမရှိပါဘူးတင့်နေနဲ့ပျော်ကောင်းပျော်လေးဒါပေမဲ့ဖျားရဲ့နှုတ်ကပတ်တော်ထဲမှာပါပြောလေသင်တို့ရဲ့ဖျားကတဲ့ one ဖျားဖြစ်တယ်ဟာကျွန်တော်တို့ကိုပါပြောနေလေမင်းတို့ရဲ့ဖျားပါဖြစ်လေ one ဖျားတဲ့အမလေးယနေ့ကျွန်တော်တို့ခက်တဲ့ယုံကြည်သူတွေရဲ့အတ္တတာထဲမှာတော့မြင်နေရတဲ့ဟိုရမျိုးဒုတဲ့တွေကတော့မရှိတော့ပါဘူးဒါပေမဲ့ကျွန်တော်တို့ခစ်တဲ့ယုံကြည်သူတွေတဲ့မှာဘာဖြစ်လဲဒီ1 byte တထွာအတွက်ဘာဖြစ်လဲမနဲ့ထတာကနေညမိုးချုပ်တဲ့အထိမနဲ့ထတာကနေညမိုးချုပ်တဲ့အထိဘာဖြစ်လဲစဉ်းစားတာလဲငါ1ဘလို့ပြေးဖို့ရန်အတွက်အိတ်ဒါလဲပဲဒါပဲအာနိုးလာတာလဲဒါလဲ1တထွာအတွက်ကိုဘာဖြစ်လဲချယ်ပတ်လဲနေတာဒါကြောင့်မင်းတို့ရဲ့ဖျားဟာတဲ့1ဖျားဖြစ်တယ်ဒီနေ့ဖျားနားလဲပါတယ်သူသားသမီးတွေကိုဖျားပြောပြီးပြီပဲငါသားငါသမီးမင်းတို့စီမှာလိုအပ်တယ်ဆိုတာငါတိတယ်ငါပြောမယ်တဲ့စာငက်တွေကိုကြည့်ပါတဲ့ငါအခွင့်မရှိဘဲနဲ့မြေပေါ်တော့မကြရဘူးဟာလေလုယာချစ်တော်မိသားစုယနေ့ကျွန်တော်တို့ရဲ့အတ္တမှာတန်ရှင်တော်ဝိညာဉ်တော်ဖခင်ရဲ့ဦးဆောင်ခြင်းကိုပန်းနှစွာနဲ့ခံယူပါစေလို့ဒီနေ့အားပေးပါစေဒီတန်ရှင်တော်ဝိညာဉ်တော်ကျွန်တော်တို့ရဲ့အတ္တမှာအချိန်တိုင်းနာရီတိုင်းစက္ကန့်တိုင်းမှာဝိညာဉ်တော်ဖခင်ဦးဆောင်နေပါတယ်နှစ်တစ်ချက်ဖယားရဲ့စကားကိုကြားပြီးတဲ့အခါမှာအဲ့ဒီကြားပြီးတဲ့စကားကို speak life လို့ခေါ်ပါတယ်အသက်ရှင်ခြင်းစကားပြောအဲ့ဒီစကားကတင့်ရဲ့ခံယူတင့်ပြောခြင်းတဲ့စကားမဟုတ်ဘူးတင့်ရဲ့စကားမဟုတ်ဘူးတင့်ရဲ့အထက်တားနဲ့ခံစားချက်ကြောင့်မထွက်လာတဲ့စကားမဟုတ်ဘူးမိန့်တော်မူတဲ့စကားလို့ပြောပါတယ်ဖျားရှင်နာမှာဘုန်းကြီးပါစေကဲဆိုတဲ့အခါမှာအဲ့ဒီထဲမှာကျွန်တော်နောက်တစ်ပိုက်ကိုထပ်ဖတ်ခြင်းပါသေးတယ်မာထားတော်မူသည့်အတိုင်းငါဒီပရောဖက်ပြုဤပရောဖက်ပြုစဉ်တွင်အတံမီလှူရှားခြင်းလည်းရှိအယိုးတို့ဒီတခုအနီးတို့တခုချင်းကတ်ကြ၏အေးကြည့်ဖယားမာထားစေတဲ့အတိုင်းပရောဖက်ပြုခဲ့ပရောဖက်ပြုလို့ဆိုဖယားရဲ့စကားကိုပြောရတာကိုယ့်ရဲ့စကားပြောတာပေါ့ဒီနေ့တင်းရဲ့စကားတင်ပြောတဲ့ခါကျအဆုံးမှာမဖြစ်လေသီလားမကျေနပ်ချင်းကြောင့်ပြောတဲ့စကားတွေမခန့်ကျင်လို့ပြောတဲ့စကားတွေအဆုံးမှာကိုပဲဝန်နေရတယ်တက်လက်လန်ရတယ်ကိုပဲခန့်စားရတယ်ဒါပေမဲ့ဖျားစကားကိုတင်ပြောတဲ့ခါမှာတင်းအတွက်ကြီးစွာတော့အကျိုးဖြစ်တယ်တွေးချောင်းအလွန်တွေးချောင်းနေတဲ့အယိုးတွေကနားရှိတယ်နော်ဘာရှိလဲနားရှိလို့သူပြောလိုက်တဲ့ခါမှာအတံမီလာတယ်တဲ့အဲ့ဒီအယိုးချောင်းတွေကဦးဘလို့လဲတော့ပြောတာအတမီလာတဲ့ဖယားရဲ့စကားအဲ့လိုပြောတယ်အတမီလာတဲ့ပြင်ပါပြောလေသီလားလှုပ်ရှားခြင်းလည်းရှိတယ်ဗါတယ်လေအယိုးတွေကလှုပ်ရှားလာတယ်ပြီးရင်အယိုးတစ်ခုနဲ့တစ်ခုကပူကတ်လာတယ်အဲ့ဒီပုံမှာအပိုင်ငယ်ရှစ်မှာပြန်ကြည့်တဲ့ဘာပြောလဲငါကြည့်ရှုစင်တယ် तू ပြောပြတဲ့ခါ तू ကြည့်နေတယ်တဲ့နော်ကြည့်ရှုစင်တွင်အကျော်တို့ဒီပေါ်လာတယ်ဟာအကျော်တွေပေါ်လာရောတဲ့အသားလည်းတက်တယ်တဲ့ဟာအသားတွေလည်းဖြစ်လာရောပြေးမှာပြောလေအရင်လဲဖုံလွှမ်းနေအဲအရင်ဖြားလဲဖုံလွှမ်းသွားရောချစ်တော်မိသားစုတင်တည်ရလားတည်ရနှုတ်ရှာပါးစပ်ကဖန်ဆင်းခြင်းကိုဖြစ်စေတယ်လို့ကျွန်တော်အနေနဲ့အမြဲတမ်းပြော
นกก็บอกว่ามาจี้ได้คํามานี้อ้าวเสียวตีล่ะทะคีชูก็เลยตินตี้อ่ะตําพอตะพันเปิงก็เลยสกาပြောเลยเมียเปียก็เลยบรอมมาตะชาหลูดิมาซาเนรอหลูပြောได้คํามานี้นอกก็ตรุตะเป้โดนเปลี่ยนยောက်ลาได้ก็โกโรโกโรပြောได้ตําพอตะพันเปิงก็เลยสกาပြောเลยฮะเยชูก็เลยตําพอตะพันตะเป้ก็เลยสกาပြောล่ะหมอบูอ้ามုံไดนี่ถั่นนี่ได้คํามาไลน์ตะบู้นี่ถั่นนี่ได้ฮะไลน์ตะบู้ก็ပြောเลยใหญ่ซ้ายอ้าใหญ่ตัวยอ ဟာလေပြမုံတိုင်းနေမုံတိုင်းနေမုံတိုင်းနေထားနေရင်ညင်စမ်းဆိုလေကလည်းထားနေတဲ့လေပြမုံနဲ့ပြန်ညင်သွားရောယေရှုကလေတစ်ပင်ကိုလည်းစကားပြောတယ်လှိုင်းကိုလည်းစကားပြောတယ်မုံတိုင်းကိုလည်းစကားပြောတယ်ဟမ်နှစ်ဆိုးလည်းစကားပြောရောကြည့်ဒီနေ့ဒီနေ့မိသားစုကျွန်တော်ရဲ့အသက်တာမှာကျွန်တော်ဘာနားလဲဆိုကျွန်တော်ယနေ့ကျွန်တော်ရဲ့အသက်တာအထဲမှာဘုရားတခင်ရဲ့စကားတော်သင်ကြားတဲ့အခါမှာ တဲ့အတ္တဓမ္မဘယ်အရာမှာပဲဖြစ်ဖြစ်မူနေဖို့မဟုတ်ဘူးစိတ်တက်ချနေဖို့မဟုတ်အဲ့ဒီတွေးကြုံရတဲ့ဖရာရဲ့စကားရောက်လာပြီးတော့ဘယ်ချိန်မှကျွန်တော်ရဲ့အတ္တဓမ္မပြေဆုံးမလဲအခုချိန်ဒီကျွန်တော်ရဲ့အတ္တဓမ္မမတွေ့ရသေးပါလားအခုချိန်ဒီဘယ်လိုဖြစ်မလဲတဲ့အတ္တဓမ္မပူဆွေးတော့ကားရောက်နေတယ်ဆိုကျွန်တော်အားပေးပြစီအဲ့ဒီချိန်မှာလေ speak life attention ဒီစကားပြောစမ်းပါတဲ့အနေနဲ့ ထပ်ပေါက်ပျောက်နေတယ်လို့တင့်နေနဲ့မြင်နေတဲ့အခါမှာအကောင်းဆုံးကဖရာရဲ့စကားပြောဖို့ဖြစ်ပါတယ်နှုတ်ကပတ်တော်ထဲမှာကြီးတဲ့အခါမှာမာကုခန်းကြီး9မှာရောက်တဲ့အခါမှာအပိုင်ငယ်38ခုနှစ်ကနေ52ထိဖတ်တဲ့အခါမှာယာအီရုရဲ့တမီးလေးတည်နေတဲ့အကြောင်းကိုတွေးရပါလိမ့်မယ်ဒါနဲ့သခင်ဖရာကတမီးငယ်ရှိတဲ့နေရာကိုဝင်တယ်ဝင်တဲ့အခါမှာအားလုံးတော့ပြီးပြီးမှဘာလို့လဲတမီးလေးကိုပြောတယ် အဲ့ဒီမှာပြောတဲ့စကားပါလဲဆိုတဲ့ခါမှာသူငယ်ဤလက်ကိုကင်တော်မူလက်တလိတကူမီလို့ပြောလိုက်တယ်အတိတ်ဘက်ကပါလဲဆိုသူငယ်ထလို့ဆိုတဲ့အတိတ်ပဲဖြစ်ပါဘူးကြည့်ဖိနေတဲ့ကလေးမကိုသခင်ဖျားပါဖြစ်လဲထအတက်ရှင်ပါတယ်ဒီနေ့ဒါကြောင့်ကျွန်တော်အမြဲတမ်းပြောတဲ့စကားပြောတယ်ယနေ့တင်းရဲ့အတ္တတာအထဲမှာကျွန်တော်အမြဲတမ်းပြောတယ်တင်းရဲ့အတ္တတာမှာအခုယဉ်ဆိုင်နေရတယ်လို့တင်ခံယူန
တရှင်ချင်းစကားပဲပြောပါတည့်ရဲ့အတ္တအထဲမှာဘယ်ချင်မှာဘုရားရဲ့ကတိတော်ပြေဝမလဲတည့်ရဲ့အတ္တမှာခံစားနေရလားအာခုမမြင်ရသေးပါလားတင့်နေနဲ့အဲ့လိုရင်ဆိုင်နေရတဲ့အချိန်ဒီမှာဆိုရင်လည်းအတ္တရှင်ချင်းစကားပြောပါဟေရှာယ55ပိုင်းငယ်17ထဲမှာထို့သူငါဤနှုတ်ကပတ်စကားဒီဖြစ်လိမ့်မည်အကျိုးမရှိဘဲငါထံသို့မပြန်ရငါအလိုကိုပြည့်စုံစေမည်ငါစေခိုင်းသောအမှု၌အောင်လိမ့်မည်ဖြားရှင်နာမပုံချီးပါစေတိတ်ကောင်းတယ်နှုတ်ကပတ်တော်ထဲမှာပြောဤနေ့ကျွန်တော်ဖခင်ရဲ့နှုတ်ကပတ်တော်ကိုကိုယ့်ရဲ့အသက်တာကနေပြောလိုက်တဲ့အခါမှာအကျိုးမရှိဘဲလို့ပြောပါတယ်ငါထံသို့မပြန်ရဖြားရှင်နာမပုံချီးပါစေကျွန်တော်မိသားစုတယောက်နဲ့တယောက်ကျွန်တော်တွေ့တဲ့အခါမှာကိုယ့်ရဲ့ဇနီးတဲ့ကိုယ့်ရဲ့ခင်ပွန်းတဲ့ကိုယ့်ရဲ့သားသမီးတွေကိုယ့်ရဲ့မိတ်ဆွေအပေါင်းအသင်းတွေကိုယနေ့ကိုယ့်ရဲ့အသက်တမှာကိုယ့်ရဲ့ခံစားမှုကိုယ့်ရဲ့ဖြစ်ပြနေရတဲ့စကားတွေနဲ့ပြောတာထက်အချစ်ရှင်တဲ့ဖခင်ရဲ့စကားကိုပြောရအောင်ငါကိုဒီလိုမြင်နေဟိုလိုဖြစ်တယ်ဒီလိုပြောတာဒီထက်ဖခင်ရဲ့အချစ်ရှင်တဲ့စကားနဲ့တိဆောက်ရအောင်အဲ့ဒီရာကတင်ရဲ့အသက်တော်ကောင်းကြီးပေးလို့မကောင်းသူတစ်ပါးရဲ့အသက်တော်ပါကောင်းကြီးဖြစ်စီပါလေရည်တင်ရေလောင်းတဲ့အတိုင်းတည့်ရကြိုက်ဖရားတခင်တည့်ရအစ္စတာအထဲမှာတင့်ကိုဖရားတခင်ဒီအချင်းတန်တဲ့အခါမှာတင်ရေလောင်းတဲ့အတိုင်းတင့်ကိုဖရားတခင်မြင်တွေ့စီမှာဖြစ်တယ်ဟာလေလုယာနောက်ဆုံးတစ်ချက်ကျွန်တော်ပြောပါမယ်တစ်ချက်ပါလေဖရားတခင်ရဲ့စကားကိုကြားဖို့ဖြစ်ပါလေနေ့တစ်ချက်ကြားတဲ့စကားကိုကျွန်တော်တို့နှုတ်ကနေဘာလို့ဖို့လို့အားလဲ prophesy speak life အသက်ရှင်ခြင်းစကားကိုပြောဖို့ဖြစ်ပါလေသုံးတစ်ချက်ယနေ့ကျွန်တော်တို့ကန္တာဘက်ကနေလှုပ်ပြီးတဲ့အခါမှာဖရားရဲ့လက်တော်ကိုသင်ဆောင်ကြည့်ဖို့ပဲဖြစ်တော်တယ်။ဟာလေလုယာ။ပြောခြင်းနဲ့တိတ်ပဲတတ်တက်ချက်ပါလေ။ဖရားဆက်လှုပ်သွားလိမ့်မယ်။ကျွန်တော်တို့ကန္တာလှုပ်ပြင်းဖရားကန္တာဖရားလှုပ်သွားလိမ့်မယ်။အတိတ်ပဲပါလေ။ထောင်ရဖရားအလုပ်လုပ်တာကိုသင်ရဲ့အသက်တာထဲမှာမြင်ရလိမ့်မယ်တတ်တက်တစ်ချက်။ဒီနေ့ဒီနှုတ်ကပတ်တော်ထဲမှာကြီးတဲ့အခါမှာဖရားတစ်ခင်ပါပြောလေရေစကြည်လောက်ကိုအဲ့ဒီလိုပြောခိုင်းလိုက်တဲ့အခါမှာအကြီးတွေဖုံးသွားတယ်တီတီအရင်ခွန်ချစ်ရှိပြီဒါပေမဲ့တိုးတော်လေအသက်မရှိသေးတဲ့ဒါပေမဲ့ဖျားခင်ဘာလို့စီလိုက်လဲဆိုထောင်ရဖျားကလည်းအချင်းလူသားလေအားပရောဖက်ပြုအရှင်ထောင်ရဖျားအမိန့်တော်လေအားဆစ်ဆိုတော့ဟုမာထာဒီတိုင်အိုးလေအရက်လေးမျက်နာမှလာ၍ဤအသေးကောင်တို့အသက်ရှင်မည်အကြောင်းသူတို့အပေါ်မှာမှုတ်လို့
de ine lu ga attention mo yan twet ka ba u chan the ma li nye mong ne phan sin pi de kha ma da dan pi de kha ma lu ye na khong si wa ma phaya ba lo le mou lai de mou de kha ma lu ga attention ne ta twa phit la de ni ye si ji la ba pyo le ai di lu de ma attention mo yan twet li mou twin ma de mou de kha ma attention la Maroto Mudi Tang, Nadi Prophet Tui, Lady Leturo Tero Winter, Turo di Attachin, Allo Miaro Bochi, Chile, Matta Yanine, Piacinama Bochivasi. Jesus, Allo Miare Bochi, Chile. Era Budule, Lupiore Kama, Alma Babiole. E Yoro di Tonga Piagale, Chinluda, E Yoro di Idrila, and you a pound city. Itrila and you a pound pity. Sepima patuare kama, churone, silly wechino, jo patorome. Attachin the chinga, nadi go, a teco, twin baby. Then logo, ne yempi night, nea chatoka, nadi, tongue up ya pitchango, then no dia lemi. Na tongue up ya pioli, a time piso jungle, dia lemi, who tongue up ya mido. Piaba pioni, a tibia. Nani up yan cham, a cook, general baloniale, itra time is wrong. Kana kana kwelun jin kaya bime. Piat came to the chaval. Hallelujah. Piat came to the night. Amen. Nay, that's not in a happy jazzy. The year at the dark, Terema. Attention just got pure a kama. Do it chow need a yuri nashiba. The Kempiaku rodang out. The more the pumping was the garb your body. The ping was the garb your body. Line the bull was the garb your body. Mong dang was the garb your body. Not on your body. Dini attention jingo no more de kama. Any attention jing that they lay me yama. No go about him at the king shuba pile. They needed the me lego. Ta lo pure kama. Ta. Dini chononine. But do web chip chip. Payaya sagago. Don't get chinet at me. They go kanda him at the zone the coup. Pansin jingo minjine suyin. Piat kintan. Yola budu etno abi jinni. Amen. ပြန်ကြရကြောက်တာတဲ့အနေနဲ့တစုံတစ်ခုကိုယ့်ရဲ့အတ္တတာမှာဖရာရဲ့ဂတိထားတဲ့ဥစ္စာဖရာခင်ပေးထားတဲ့စကားတော့တိတ်ဆုံမှုတဲ့စောင့်မျှော်နေတဲ့တာသမီဖြစ်တဲ့ဆိုဒီအချိန်တိုင်းမှာ speak life လို့ကျွန်တော်အားပေးခြင်းတယ်ထိုကဲ့သို့ကျွန်တော်တို့ရဲ့အတ္တတာထဲမှာဖရာရဲ့စကားကိုကျွန်တော်တို့ရဲ့အတ္တတာမှာ attention ခြင်းစကားပြောမယ်ဆိုရင်တင်းရဲ့အတ္တတာထဲမှာဖရာခင်ရဲ့အလုပ်လုပ်ခြင်းကို အောက်ဖွဲ့မြင်တွေ့ရမယ်ဆိုရင်နှုတ်ကပတ်တော်အဖြစ်အရောက်တိုင်းကိုကောင်းချီးပေးပါတယ်ဖြာရှင်နာမှာပို့ချီးပါ